2021ခုနှစ်အတွင်းမြန်မာပြည်ရဲ့နိုင်ငံခြားကုန်သွယ်မှုတန်ဖိုးဟာအမေရိကန်ဒေါ်လာဘီလီယံ20ကျော်ရှိခဲ့ပြီးပြီးခဲ့တဲ့2023ခုနှစ်နဲ့နှိုင်းယှဉ်ရင်10ရာခိုင်နှုန်းလောက်တိုးလာတယ်လို့စီးပွားကူးသန်းဝန်ကြီးဌာနရဲ့တာဝန်ရှိသူကဇန်နဝါရီ23ရက်နေ့မှာဆင်ဟွာသတင်းဌာနကိုပြောပါတယ်။ဘာဖြစ်လဲဆိုအခုအချိန်မှာနိုင်ငံတော်အစဖွင့်ကသာဖြစ်တဲ့အကြောင်းကိုဒီနိုင်ငံတွင်းမှာယင်းနှမြုံနယ်မှုပါပဲဖြစ်စေအခြားနိုင်ငံသားယင်းနှမြုံနယ်မှုဖြစ်စေမြန်မာနိုင်ငံသားယင်းနှမြုံနယ်ယင်းနှမြုံနယ်မှုလုပ်ငန်းလုပ်တာဖြစ်စေစပြီးတော့ဒီတိဆောက်ရေးကာလဖြစ်တဲ့အကြောင်းကိုတွင်းကုန်ကတော့လက်ရှိနေတာမှာတွင်းကုန်ကတော့ပို့ပြီးတော့ဟိုပို့ကုန်နေနည်းနည်းပို့များနေရလေးရှိတာပေါ့နော်လာစဉ်ကုံသွယ်မှုလုံငွေပြနေပြီမဲ့လေလက်ရှိမြန်မာပြည်ရဲ့နိုင်ငံခြားကုံသွယ်မှုတန်ဖိုးဟာမြန်မာပြည်မှာပြုတ်ပြင်ပြောင်းလဲရေးတွေမစတင်ခင်2010မတိုင်ခင်ကာလနဲ့ရှင်ရင်အမေရိကန်ဒေါ်လာ15ဘီလီယံကျော်လောက်တိတိတတ်တာတိုးလာတယ်လို့စီးပွားကူးသန်းဝန်ကြီးဌာနရဲ့လက်ထောက်ညွှန်ကြားရေးမှူးဦးမင်းမင်းကပြောပါတယ်မြန်မာပြည်ရဲ့ကုံသွယ်မှုအမြင့်ဆုံးနိုင်ငံတွေကတော့ထိုင်းနိုင်ငံနဲ့တရုတ်နိုင်ငံဖြစ်ပြီးမြန်မာပြည်ရဲ့ကုံသွယ်ရေးမူဝါဒပေါ်ပထမဆုံးဆန့်စစ်မှုကိုကမ္ဘာကုံသွယ်ရေးအဖွဲ့ WTO က2014 match လာမှာပြုတ်လုခဲ့တာဖြစ်ပါတယ်မြန်မာပြည်ရဲ့ကုံသွယ်ရေးမူဝါဒပေါ်ပထမဆုံးစမ်းစစ်မှုနဲ့ပတ်သက်တဲ့လူမှုရှင်းလင်းပွဲခန္ဓာကိုစီးပွားကူးသန်းဝင်ကြီးဌာနကတာဝန်ရှိသူတွေကမ္ဘာကုံသွယ်ရေးအဖွဲ့ WTO အဖွဲ့ဝင်တွေမြန်မာနိုင်ငံကုံသွယ်များနဲ့ဆက်မှုလက်မှုလုပ်ငန်းရှင်များအသင်း UNFCCC ကတာဝန်ရှိသူတွေနဲ့ဥရောပကော်မရှင်ကကုဆလရီတက်ရောက်ခဲ့ကြပြီးမြန်မာပြည်ရဲ့ကုံသွယ်ရေးမူဝါဒပေါ်လေ့လာတွေ့ရှိချက်တွေနဲ့ပြည်ရင်းပြည်ပလုပ်ငန်းရှင်တွေအတွက်အစိုးရရဲ့အဓိကကြတဲ့ပြုပြင်ပြောင်းလဲမှုတွေကိုတင်ပြဆွေးနွေးခဲ့ကြပါတယ်။ကမ္ဘာကုန်သွယ်ရေးအဖွဲ့ကကုန်သွယ်ရေးမူဝါဒစမ်းစစ်ရေးဌာနရဲ့ဒါရိုက်တာဝီလီအက်ဖရိုကတော့ WTO အဖွဲ့ဝင်အဖြစ်နဲ့နိုင်ငံတကာအတိုင်းဝိုင်းကမြန်မာပြည်ကိုကူညီပေးဖို့အစဉ်အသင့်ဖြစ်နေပြီးမြန်မာပြည်အနေနဲ့ကြီးမားတဲ့ပြောင်းလဲမှုတွေကိုလှုံ့ဆော်ခဲ့တယ်လို့ယုံကြည်သလိုလှုံ့ဆော်စရာတွေလည်းအများကြီးရှိနေသေးတယ်လို့ပြောပါတယ်။မြန်မာနိုင်ငံအနေနဲ့2014-15ဘဏ္ဍာနှစ်ရဲ့ပထမ6လအတွင်းအမေရိကန်ဒေါ်လာ4ဘီလီယံလောက်ကုန်သွယ်မှုလုံငွေပြနေပြီးစုစုပေါင်းကုန်သွယ်မှုတန်ဖိုးအမေရိကန်ဒေါ်လာ 20.9 ဘီလီယံရှိတဲ့ထဲမှာကုန်စည်တင်သွင်းမှုတန်ဖိုးကအမေရိကန်ဒေါ်လာ 12.3 ဘီလီယံဖြစ်ပြီးတင်ပို့မှုတန်ဖိုးကတော့အမေရိကန်ဒေါ်လာ 8.6 ဘီလီယံပဲရှိပါတယ်